ရိသတ်များအားလုံးပဲမင်္ဂလာခင်ဗျာလာမယ့်နိုဝင်ဘာလ9ရက်နေ့ကိုရောက်ရင်အမျိုးသမီးအာရှချန်ပီယံလိပြိုင်ပွဲရဲ့အုပ်စုစဉ်ပွဲစဉ်တွေကိုစတင်ကျင်းပတော့မှာဖြစ်ပါတယ်ဒီပြိုင်ပွဲမှာမြန်မာနိုင်ငံကိုစားပြု ISB အမျိုးသမီးကလပ်အသင်းပါဝင်ကစားခွင့်ရရှိထားပါတယ်ခင်ဗျာဟုတ်ကဲ့လက်ရှိမှာခြေစစ်ပွဲအောင်မြင်ပြီးတော့အုပ်စုအဆင့်ကိုပါဝင်ခွင့်ရသွားပြီဖြစ်တဲ့ ISB အမျိုးသမီးကလပ်အသင်းဟာစုကြည်အကျိုးခံစားခွင့်ဘယ်လောက်ရရှိထားပြီလဲဆိုတာရဲ့နောက်ပြီးတော့တဆင့်ချင်းအလိုက်ထပ်ပြီးတက်နိုင်ရင်စုကြည်အကျိုးခံစားခွင့်ဘယ်လောက်ထပ်ရမယ်ဆိုတာရဲ့ကိုပြည်သက်တွေကိုပြောပြပေးချင်ပါတယ်ခင်ဗျဟုတ်ကဲ့ ISB အမျိုးသမီးကလပ်အသင်းဟာလက်ရှိမှာအုပ်စုအဆင့်ကိုပါဝင်ကစားခွင့်ရရှိတဲ့အတွက်စုကြည်အကျိုးခံစားခွင့်အမေရိကန်ဒေါ်လာ3သိန်းတောင်ရရှိထားပါပြီခင်ဗျဆက်ပြီးတော့ကွာတာဖိုင်နယ်ကိုတက်လှမ်းနိုင်မယ်ဆိုရင်နောက်ထပ်အမေရိကန်ဒေါ်လာ8000ထပ်ရမှာဖြစ်ပါတယ်ကျွန်တော်ကတော့ပထမဆုံးအဆင့်ဖြစ်ကွာတာဖိုင်နယ်တက်လှမ်းခွင့်ကိုပဲညှော်လင့်မိပါတယ်ဘာကြောင့်လဲဆိုတော့ကိုမြေကိုရီကိုကွင်းကိုပရိသတ်ရှိမှကစားတဲ့အနေအထားမှာအကောင်းဆုံးအုပ်စုတတိယအသင်းစင်းနဲ့ပါဖို့တော့ ISB အသင်းအခွင့်အရေးရနိုင်လိမ့်မယ်လို့ယူဆမိလို့ပါပဲဟုတ်ကဲ့အမျိုးသမီးအာရှချန်ပီယံလိမှာအုပ်စု3ခုပါဝင်ပါတယ်ဒီအုပ်စု3ခုမှာတအုပ်စုမှာအသင်း4သင်းစီပါဝင်တယ်12သင်းပေါ့လေအဲ့ဒီ12သင်းတွေကအုပ်စုပထမနဲ့ဒုတိယရရှိတဲ့အသင်း6သင်းအဲ့6သင်းကကွာတာဖိုင်နယ်စီကိုတိုက်ရိုက်တက်လှမ်းခွင့်ရရှိမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့အုပ်စုတတိယရရှိတဲ့အသင်း3သင်းထွက်ပေါ်လာမယ်အဲ့3သင်းတွေကအကောင်းဆုံးအုပ်စုတတိယ2သင်းဟာကွာတာဖိုင်နယ်စီကိုဆက်လက်တက်လှမ်းခွင့်ရောက်ရှိမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ဒီတော့နောက်ထပ်စုကြည်အကျိုးခံစားခွင့်တွေကိုကျွန်တော်ထပ်ပြီးတော့ပြောရမယ်ဆိုရင်ဆီမီဖိုင်နယ်စီကိုတက်လှမ်းနိုင်မယ်ဆိုရင်အသင်းတစ်သင်းဟာစုကြည်ငွေအမေရိကန်ဒေါ်လာ3,200,000ထပ်ရမှာဖြစ်ပါတယ်ခင်ဗျတကယ်လို့ဘိုးဆွဲခဲ့မယ်ဆိုရင်တော့ချန်ပီယံဖြစ်ခဲ့ရင်စုကြည်အကျိုးခံစားခွင့်ကအမေရိကန်ဒေါ်လာ1,000,000ဖြစ်ပါတယ်ဒုတိယရရှိခဲ့ရင်တော့စုကြည်အကျိုးခံစားခွင့်ကအမေရိကန်ဒေါ်လာ5သိန်းဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ ISB မြို့မြကလပ်အသင်းအနေနဲ့လာမယ့်နိုဝင်ဘာလ9ရက်နေ့ကိုရောက်ရင်တောင်ကိုရီးယားကလပ်စု1နဲ့အုပ်စုဖွင့်ပွဲစတင်ရှင်ပြရမယ်ည9:00နာရီချိန်မှာရှင်ပြကစားမှာဖြစ်ပါတယ်ခင်ဗျအုပ်စုဒုတိယပွဲစဉ်ကိုတော့တိုကျိုဘာရီဘီလီဇာဂျပန်ကလပ်အသင်းနဲ့ကစားရမယ်အဲ့ပွဲစဉ်ကတော့နိုဝင်ဘာလ12ရက်နေ့ညနေ3:00နာရီမှာရှင်ပြမှာဖြစ်ပါတယ်ခင်ဗျ ISB မြို့မြကလပ်အသင်းရဲ့အုပ်စုနောက်ဆုံးပွဲစဉ်ကတော့မြောက်ကိုရီးယားကလပ်နီကိုယန်နဲ့ဖြစ်ပါတယ်ဒီပွဲစဉ်ကတော့နိုဝင်ဘာလ15ရက်ည9:00နာရီချိန်မှာကျင်းပသွားမှာဖြစ်ပါတယ်ခင်ဗျဟုတ်ကဲ့ ISB မြို့မြကလပ်အသင်းဟာလက်ရှိမှာတော့အုပ်စုစဉ်ကိုပါဝင်ကစားခွင့်ရရှိထားပြီဖြစ်တဲ့အတွက်စုကြည်ရုပ်ခံစားခွင့်အမေရိကန်ဒေါ်လာ3သိန်းရရှိထားပြီဆိုတာပြည်သက်တွေသိရှိရအောင်တင်ဆက်ပြပေးလိုက်ပါတယ်ခင်ဗျာကြည့်ရှုအားပေးတဲ့ပြည်သက်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ